ยาเวลายาเล็บผมดูคุณออกมาสวยเนาะเต้นได้ปลาลูกมือบ่เนาะแม่เสร็จเดี๋ยวนี้ปลาลายเพิ่งได้วิโรแบบเวลามาสวยเนาะแล้วมาหน้ามาอันนี้ก็เลยตะควันเนี่ยแล้วแค่เลยแล้วช่องเลยมาบ่เนาะอันนี้ก็เลยตะควันเพิ่งได้เลยเอาไว้มึงหลับว่าคุยเช่นนี้ในเพียงในจุดสุดท้ายไปเลยทีนี้มาเราพูดกันแต่เมื่อที่ต้องให้ขามาที่ท้าบุญเนี่ยลุงแกต้องลาเรากันบ่เนาะแต่เมื่อที่จะเอาไปเคลียร์พูดเยอะเยียบยาพัฒนาเลยตะคู่บ่เนาะเปลี่ยนวิโรไม่เอาไปเช่นมาเลยลงแค่ได้ตรงลาลาวกาผู้ใหญ่แล้วนะพัดสลงมาบ่เนาะอันนี้ซะเลยดิอายไปปอละเดซะผิดดารอเสร็จได้ไป26นี่มาบ่เนาะซะๆผิดจริงก็รอดิอัศเปี่ยวเลยเนี่ยอันนี้อ๋อสักนี่แน่ไปชื่อนี่พี่รอนาแล้วไม่หนาวซะเพียงเพียงแล้วไม่ผิดบ่เนาะญาเบลเล่เล็บผมตะคู่ลงมาสวยงดตินเดอปาโลမျိုးบ่เนาะอเมซะเตเตเตอปาไลขึ้นนี่พี่รอเล็บช่องมาสูรุษิญเนาะดิอเมซะอจีดิบ่เนาะตะซะจินตะซะจินขึ้นนี่เดบะเบลมาสวยงดเล็บมานามาอันนี้กั่วเลยตะกั่วเนี่ยเล็บแค่เลยเล็บช่องเลยมาบ่เนาะอันนี้กั่วเลยตะกั่วขึ้นนี่เดไอ้เฉยมาတော့ဖူးတွေးလိုက်တာကတော့စားလိုက်တဲ့အစာအစာတွေထဲမှာပေါ့နော်ဓာတ်မတည့်လို့ပဲလားဒါမဟုတ်တခုခုနဲ့ allergic ဖြစ်လို့လားပေါ့နော်အဲ့လိုမျိုးတွေးလိုက်မိတယ်အဲ့အချိန်ကလည်းဆေးကန်းချက်ချင်းသွားဖို့ဆိုတာအဆင်မပြေတော့အဲဖူးကတရက်နှစ်လောက်စောင့်ကြည့်လိုက်အောင်ပဲဆိုပြီးတော့ပေါ့နော်အိမ်မှာပဲစနွင်းလေးလိမ့်တာကြည့်လိုက်တာပေါ့နော်ဒါပေမဲ့နောက်တရက်မှကြာတော့အဲ့ဒီအနီဆက်အပြောက်လေးတွေကအမေရအောင်ဖြစ်သွားပြီးတော့သူတင်းတဲ့လိုမျိုးလေးအပြားလေးတွေလိုအဆက်အဆက်အမေပြောက်လေးတွေပုံစံလေးကိုပေါ့နော်ပြောင်းသွားတယ်အဆက်တွေကပို့ပြီးတော့အယောင်ရင်းလာတာကြောင့်ဖူးအေးပြားဆရာဝန်စီကိုသွားခဲ့တယ်။အဲ့လိုနဲ့အေးပြားဆေးကန်းကိုရောက်လာတဲ့အခါမှာဆရာဝန်ကဖူးမေးတယ်ပေါ့နော်။တမညာသီးဒါမဟုတ်ရှောက်သီးတို့လိမ္မော်သီးတို့တခုခုကိုက်မိသေးလားပေါ့။မေးတဲ့အခါကျတော့ဖူးကလည်းအဲ့ဒီနေ့ကတမညာသီးတုတ်စားဖြစ်တယ်ဆိုတော့တမညာသီးရောစားဖြစ်တယ်လို့ပြောလိုက်တာပေါ့နော်။အဲ့လိုပြောတဲ့အခါမှာဆရာဝန်ကဖူးလည်းလက်ပေါ့နော်။ဒီအဆက်တွေကိုသူမှန်ဘလူးနဲ့ကြည့်ပြီးတော့အဲ့ဒီအဆက်အပြောက်တွေကတမညာသီးခွန်အထွက်တဲ့အရည်လေးနဲ့ဒီခရမ်းလို့ရောင်ကြီးနဲ့ထိတွေ့တဲ့အခါမှာပေါ့နော်ဖြစ်လာတဲ့အဆက်အပြောက်လေးတွေလို့ဆရာဝန်ကပြောတယ်။ဆရာဝန်အဲ့လိုပြောလိုက်တဲ့ခါမှာဖူးကအရင်အံ့ဩရတာပေါ့နော်။တမညာသီးကအမြဲတမ်းပဲစားနေတယ်ဒါပေမဲ့ဒီအခုမှပဲထားဖြစ်တယ်ဆိုတော့ဘာလို့များလဲပေါ့။ဒါပေမဲ့ပြန်စဉ်းစားကြည့်တဲ့ခါမှာအဲ့ဒီတော့ဖူးတမညာသီးတုတ်စားပြီးတော့အိမ်အနောက်ခွေပြင်ပတ်မှာပေါ့နော်။မလို့စားမယ်ဆိုတော့အကြိုက်သွားထိုင်ခဲ့မိရဲ့။အဲ့ဒီမှာပေါ့နော်နေအောင်ကြီးနဲ့တရက်ထိတွေ့တာအချိန်ကြာပြီးတော့ဒီအမဲဆက်တွေပေါ်လာတယ်လို့ထင်ပါတယ်။အေးပြားစိခဲကနေပြန်လာတဲ့ခါမှာဆရာဝန်ပြောလိုက်တဲ့တမညာသီးနဲ့ခရင်လွန်ရောင်ကြီးနဲ့တပြူတဲ့ခါမှာဒီအမဲဆက်တွေဖြစ်လာတဲ့ဆိုတဲ့အကြောင်းပေါ့နော်ဖူးကသေချာသိချင်တဲ့အတွက် Google ခောက်ပြီးတော့ရှာကြည့်ကြည့်တယ်။အဲ့လိုရှာကြည့်လိုက်တဲ့အခါမှာ Google မှာတွေ့တာကတော့အပင်နေရာမျက်နှာပြင်မှာဆိုလို့ရှိရင် Phytophotodermatitis လို့ခေါ်တဲ့ဓာတ်ရုပ်ပစ္စည်းတမျိုးရှိတယ်ပေါ့နော်။ဒီဓာတ်ရုပ်ပစ္စည်းပါဝင်တဲ့အသီးနှံတွေကတော့မော်လာဥနီ၊တရုတ်နှံ၊နနံပင်၊တမညာသီး၊ရှောက်သီးနဲ့လိမ္မော်သီးတို့ဖြစ်ပါတယ်။ဒါကြောင့်မလို့ကိုကဒီဓာတုပစ္စည်းပါတဲ့အသီးနှံတွေကိုကင်တွယ်ပြီးတော့နေပူထဲထွက်တဲ့အခါမှာဆိုရင်ဒီခရမ်းလွန်ရောင်ကြီးနဲ့ဒဟဲထီတွေ့တဲ့အချိန်အကြာမြင့်တဲ့အခါမှာအရေပြားပေါ်မှာအမဲဆက်ပေါ်တာတွေအရေကြီးပေါင်းထားတာတွေဖြစ်တတ်တယ်ပေါ့နော်။ဘလူတွေမှာဖြစ်တတ်လဲဆိုရင်တော့အပြင်မှာအလောလောရတဲ့သူတွေဒီအပင်တွေစိုက်ပျိုးတဲ့သူတွေနဲ့နေပူပြင်းတဲ့အချိန်မှာအပင်နဲ့အထီးတွေ့ရှိတဲ့လူတွေမှာဖြစ်တတ်တယ်ပေါ့နော်။ဒီအသီးနှံတွေကင်ပြီးတဲ့အခါမှာလက်ကိုဆက်ပြနဲ့တေးချာဆေးတာအပင်တွေစိုက်ပျိုးတဲ့အခါမှာဆိုရင်အင်ကြီးလက်ရှိဝတ်တာမျိုးဒါမဟုတ်လဲအိတ်သုံးတာမျိုးနေပူတွေကိုထွက်ရမယ်ဆိုရင်လည်းဒီနေအောင်ကြီးကိုတေချာကာကွယ်နိုင်တဲ့ sunscreen လိမ့်တာမျိုးတွေပေါ့နော်အဲ့လိုလုပ်ပြီးတော့ကာကွယ်လို့ရပါတယ်ဒီမဲဆက်တွေပျောက်သွားဖို့အတွက်ဆရာဝန်ညွှန်ပေးတဲ့ဆေးဦးပေါ့နော်နှစ်လနီးပါးလောက်လိမ့်ခဲရပြီးတော့ရက်ပေါင်း60ကျော်လောက်ကြာပြီးမှအယောင်နဲ့မှိတ်ပြီးတော့ပျောက်သွားပါတယ်ဒါကြောင့်မို့ကိုကတမညာသီးတို့ရှောက်သီးတို့လိမ္မော်သီးတို့ကင်ပြီးတဲ့အခါမှာလက်ကိုဆက်ပြနဲ့တေချာဆေးကြောပေးရပါမယ်အခုဖူးပြောပြခဲ့တာကတော့တမညာသီးကင်တဲ့အခါမှာသတိထားဖို့နဲ့ဖူးကြုံခဲရတဲ့ဒီကြတနာလေးကိုပေါ့နော်သူရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့ကျေးဇူးတင်ပါတယ်ဖူပြောပြသွားတဲ့အကြောင်းလေးတွေအားပေါ့နော်ကြည့်နေတဲ့သူတွေအတွက်အထောက်အကူတစ်ခုခုဖြစ်မယ်ဆိုလို့ရှိရင်ဖူရဲ့ page လေးကို follow လုပ်ခဲ့ပေးဖို့ပြောချင်ပါတယ်နောက်ပတ်တွေမှာဆိုရင်လည်းဘလို့အကြောင်းအရာလေးတွေ share ပေးအောင်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးဖို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်